ရှမ်းနိုင်ငံရေးကောင်ဆောင်ရှမ်းတိုင်းဒေသများဒီမိုကရေစီဖွဲ့ချုပ် SNND တီထောင်သူနှင့်ဩဂတ်ဟောင်းခွန်ထွန်းဦးဟာပြီးခဲ့တဲ့ဧပြီ30ရက်ကရန်ကုန်နေအိမ်မှာကွယ်လွန်သွားခဲ့ပါတယ်။မေလ၂ရက်နေ့ကခွန်ထွန်းဦးရဲ့ရုပ်အလောင်းကိုရန်ကုန်မြို့မှာတကြိုပြီးကြန့်ရှိတဲ့အရိုးပြကိုတော့ရှမ်းပြည်မြောက်ပိုင်းတီပေါမြို့နယ်စော်ဘွားကြီးတင်းကျိုင်းမှာကူတွန်းသွားမှာဖြစ်ပါတယ်။သူတည်ဆုံသွားပြီးတဲ့နောက်တိုင်းရင်းသားတွေနဲ့နိုင်ငံရေးမိတ်ဖက်တွေကသူ့အပေါ်ဘလို့မတ်ချက်ပြုတ်တယ်လဲဆိုတာကိုစုစည်းတင်ဆက်ထားပါတယ်။ခွန်ထွန်းဦးကွယ်လွန်သွားတာဟာတိုင်းရင်းသားတွေအတွက် Federal Democracy ပတ်တော်သားတွေအတွက်အများကြီးနှစ်နာဆုံးရှုံးရတယ်လို့တအားအမျိုးသမီးလူငယ်လွေးချယ်တွေကပြောပါတယ်။ရှမ်းအမျိုးသားတွေတမကပဲဒီရှမ်းပြည်မှာနေတဲ့တိုင်းရင်းသားတွေတွေ့ရောမြန်မာပြည်ဒီမိုကရေစီကော်ဒီမိုကရေစီပြတ်တော်သားတွေတွေ့ရောအများကြီးမျက်နှာဖုံးရှုံးတယ်လို့တော့မြင်ပါဘူး။ဒီ SNLD ကစီရရဲ့ဒီချက်ကအရန်ကောင်းတယ်အထူးသဖြင့်ဒီကော်ဒီမိုကရေစီအတွက်ရဲ့ဒီချက်အရန်ကောင်းတယ်။တိုင်းရင်းသားပါတီတွေအတွက်လည်းသူကစံပြဒီနိုင်ငံကြီးမိုင်းဝိုင်းထဲမှာလည်းဒီနာမည်ကြီးရဲ့ကိုငယ်ရေးတိတ်ဆုံးရှိပြီးမှတိုင်းရင်းသားအရေးကိုတစ်ထည်ဝင်ဝင်လုပ်တဲ့အပိတ်ဆုံးရှိတဲ့ခေါင်းဆောင်ကြီးလို့ပြောလို့ရတော့အဲကြောင့်မလို့ကျမတို့ဟိုဒီရှမ်းလူမျိုးအတွက်ဒီတမကအကုန်လုံးအတွက်သူကတံပိုးမဖွင့်နိုင်တဲ့ခေါင်းဆောင်တစ်ယောက်ဖြစ်တယ်ဒီလိုမျိုးဆောင်ဆောင်နဲ့အတွက်လည်းကျမတို့ကမိသားစုဝင်နဲ့ထပ်ပြီးဝန်းနေရပါတယ်လို့ပြောနော်ရှမ်းတိုင်းရင်းသားများဒီမိုကရေစီဖွဲ့ချုပ်လူငယ်ရေးရာကော်မတီဝင်လွယ်ခန်းပန်ကတော့အခုလိုပြောပါတယ်ဟိုသူယုံကြည်ခဲ့တဲ့ဟိုဖယ်ရယ်ပြည်အောင်စုကိုကျွန်တော်ရဲ့နောက်လာနောက်သားတွေကျွန်တော်လူငယ်တွေကလက်ဆင့်ကမ်းပြီးတော့တန်းတဲ့မရောမချင်းကျွန်တော်တို့ဆက်သွားဖို့လိုတယ်ဒါမှပဲသူတခြားလုံးသူလှုပ်ခဲ့တဲ့ဟိုဒီပိဆက်မှုတွေသူဆွလွတ်နေတာခံမှုတွေကဟိုထိုက်တန်မယ်လို့ကျွန်တော်တို့ကယုံကြည်တယ်သူယုံကြည်တဲ့လမ်းစဉ်တည်းကိုကျွန်တော်တို့ရှမ်းလူငယ်တွေတော်အင်အားစုတွေကဒီဒီဆိုင်မမတ်အကောင့်တွေဖော်ပြီးတော့ဒီပန်းနဲ့ရောက်ဖို့ရောက်တဲ့ထီသွားနိုင်ဖို့လိုတယ်လို့ပြောကြားလိုပါတယ်။ခွန်ထွန်းဦးရဲ့နိုင်ငံရေးအမြင်အကြံဉာဏ်တွေကိုဆုံးရှုံးသွားတဲ့အတွက်ကြောင့်အင်မတန်အားနဲ့အားရတွားရတယ်လို့ရခိုင်မျိုးသားပါတီနိုင်ငံရေးမူဝါဒဦးဆောင်ကော်မတီဦးထွန်းအောင်ကျော်ကပြောပါတယ်။လက်ရှိနိုင်ငံရေးဖြတ်သန်းမှုအနေနဲ့တော့ပြည်내ကတိုင်းရင်းသားပဲခေါ်ခေါ်ပေါ့ပြည်ထောင်စုပေါ်ပေါင်းရေးစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ပေါင်းရေးဒီမိုကရေစီစနစ်ထုတ်နိုင်ရေးနောက်ဒီဖိနစ်ချုပ်ချယ်မှုကျင်းတဲ့ဘဝလေးဟိုလွတ်လပ်စွာမိမိရဲ့ဘဝလေးမြင့်တင်နိုင်ရေးအတွက်ဟိုတိုင်းရင်းသားအလုံးရဲ့အရေးအတွက်ရှင်းဆောင်ပြီးတော့ဟိုနိုင်ငံရေးရဝှဆောင်ခဲ့တဲ့ပုံကဟာပုဂ္ဂိုလ်ဒီထဲမှာဥခွန်ထုတ်ထိတ်ဆုံးမှာပါတယ်ဆိုပြီးတော့ဒါပြောရင်ဒါညင်းရလုံးဝမရှိပါဘူးအင်မတန်ပြောင်ရောက်တဲ့ဥထောင်ထိုင်ကျွမ်းရှိတဲ့ဥခွန်ထုတ်ရဲ့ဒါဟိုအကြံဉာဏ်လေးနိုင်ငံရေးအမြင်လေးကျွန်တော်တို့ဆုံးထုတ်သွားတဲ့အခါဟာအင်မတန်အားနဲ့အာရတဲ့အင်မတန်ဝမ်းနဲ့စိတ်မကောင်းစရာဖြစ်တဲ့အတွက်ဒါကျွန်တော်တို့အနေနဲ့ဒီတိုင်းရင်းသားအရေးကိစ္စမှာဥခွန်ထုတ်ရဲ့ပေါ်လုံးမှုဟာဟိုအလုံးစရာထိခိုက်မြင့်လာတယ်လို့ကျွန်တော်တို့အနေနဲ့ခံစားရပါတယ်။ဝန်ထဲစိတ်မကောင်းဖြစ်ရပါတယ်ခင်ဗျ။ကချင်အမျိုးသမီးအစီယုံထိုင်းနိုင်ငံကကောင်းဆောင်တူဖြစ်တဲ့မှတ်မွန်းနေလီကတော့အခုလိုပြောပါတယ်။ကျွန်မတို့အနေနဲ့တော့ကချင်အမျိုးကချင်လူမျိုးရဲ့ပြီးလို့ရှိရင်ကချင်အမျိုးသမီးတွေအနေနဲ့ကျောင်းမှာဆိုလို့ရှိရင်ဒီဆရာကြီးဆုံးသွားတာဆိုတော့ကျမတို့အတွက်အင်မတန်မှဆုံးရှုံးနေတာမျိုးဖြစ်တယ်ဆိုတာကျမတို့ခံစားရတယ်မဖြစ်လို့လေဆိုတော့သူ့အနေနဲ့ဒီသူလုပ်ဆောင်ခဲ့တဲ့လုပ်ငန်းတွေအလုံးကိုပြန်ကြည့်မယ်ဆိုလို့ရှိရင်တိုင်းရင်းသားအရေးအထူးသဖြင့်ဒီ Federal ကိစ္စပေါ့နော်ကိုသူဘယ်လိုမျိုးအနေနဲ့ကြားကြပဲဖြစ်ဖြစ်ပေါ့နော်သူဘယ်လိုပြောမလဲကြောဆူဆွေးနွေးသွားတယ်ဆိုတော့အခုဆရာကြီးဆုံးသွားတဲ့အပေါ်မှာဆိုလို့ရှိရင်ကျမတို့အတွက်ဒီလိုမျိုးခက်ခဲမှမှနဲ့ရက်တည်ပြီးတော့လှုပ်ဆောင်နေတဲ့ကျမတို့အင်မတန်မှဆုံးရှုံးနေတဲ့အခြေအနေတစ်ခုကျမတို့ခံစားရတာပေါ့